ဆုံး walking ဒီ day ကို 2016 မှာ လုပ်ခဲ့တယ် 2006 မှာ လုပ်ခဲ့တယ် အဲ့တုန်းက တကယ် ရည်ရွယ်ချက် ကတော့ ဘာလဲ ဆိုတော့ နှစ် တိုင်း နှစ် တိုင်း ကျွန်တော်ရဲ့ ရည်ရွယ်ချက် က ကြောက်ကပ် ယောဂ ကို စောစော သိမယ် စောစော ကြိုတင် ကာကွယ်မယ် စောစော ကုသမယ် အဲ့လို အားဖြင့် ကြောက်ကပ် အနေရ နေ ပြီးတော့ ကျွန်တော်တို့ နော် ရှောင်စားရဖို့ အတွက် ကို ကျွန်တော် ရည်ရွယ် ပြီးတော့ နော် လူသား အားလုံး နော် ဒီ ကြောက်ကပ် ယောဂ ပြဿနာ ကြီးတယ် ဆိုတာကို သိအောင် လို့ ကျွန်တော်တို့က message တွေ ပို့တယ် ဘာတွေ လုပ်ရင် ကောင်းမလဲ ဆိုတာကို သိအောင် လို့ ကျွန်တော် ပြောတဲ့ သဘော ဖြစ်တယ် အဲ့တော့ ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်လူတိုင်းလူတိုင်းကနော်အသက်20မှာကြောက်ကပ်လှုပ်လှုပ်တာကတရာတရာ20လောက်ကျွန်တော်အားရှိတယ်ပေါ့အဲ့ဒီကနေပြီးတော့တစ်နှစ်တစ်နှစ်မှာကျွန်တော်ကြောက်ကပ်ကတရာကန်လို့တရာကန်လို့ပျက်စီးသွားတယ်သူကသူအားနေသွားတယ်အဲ့တော့အသက်နော်တစ်နှစ်ကြီးတိုင်းကြီးတိုင်းကြောက်ကပ်ကတရာကန်လို့နေသွားတယ်ဒါပေမဲ့ကြောက်ကပ်ယောဂဖြစ်သွားတဲ့လူတွေအကြောင်းနော်သူ့ရဲ့ယော
ကျွန်တော်တို့ကဒီစောဒီချိန်မှာကျွန်တော်တို့ကကြောက်ကတ်ကိုဘာကြောင့်ကြောက်ကတ်ယောဂဖြစ်တယ်ဆိုတာသိလို့အဲ့ဒီယောဂကိုကျွန်တော်တို့ကဒီစောဒီချိန်မှာကျွန်တော်တို့ကကြောက်ကတ်ကိုနော် ဒီဆိုဒီချိန်မှာကျွန်တော်တို့ကကြောက်ကတ်ကိုဘာကြောင့်ကြောက်ကတ်ယောဂဖြစ်တယ်လဲဆိုတာသိလို့အဲ့ဒီယောဂကိုကုတိုင်ရင်ကြောက်ကတ်ကပျက်စီးမှုနှုံးကနည်းသွားတယ်တကယ်လို့များကျွန်တော်တို့เนาะကြောက်ကတ်ယောဂကိုပျက်စီးတာကိုနှီးနိုင်တယ်များနှီးအောင်လို့เนาะတခုခုကုသမှုပေးခဲ့ရင်ပို့ပြီးတော့နောက်ကျပြီးမှကြောက်ကတ်လုံးဝပျက်စီးသွားတဲ့အဆင့်ကိုရောက်မယ်လို့ယူဆတယ်တကယ်လို့များဒီထက်မက ဒီနေရာမှာမဟုတ်ဘဲနဲ့ဒီတဲ့စောစောများကြိုတိလိုက်ရင်ဒီတဲ့နောက်ကျပြီးမှကြောက်ကတ်ကနောက်ဆုံးအဆင့်ကိုပျက်စီးခြင်းကိုကြောက်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ကစောစောသိပြီးတော့စောစောကုဖို့လိုတယ်တကယ်လို့များဒီနေရာမှာမဟုတ်ဘဲနဲ့နော်ဒီတဲ့စောစောဒါမှမဟုတ်လို့ရှိရင်ကြောက်ကတ်ကိုမထိခိုက်ခင်ကတည်းကကြိုတင်ပြီးတော့ကြောက်ကတ်ကိုမပျက်စီးအောင်လို့ကာကွယ်မယ်ဒါမှမဟုတ်လည်းပဲ
ီးနဲ့ကြောက်ကပ်အသင်းရဲ့အပြည်ပြည်ဆိုင်ရာကြောက်ကပ်ဖောင်ဒေးရှင်းကပူးပေါင်းပြီးတော့ပထမဦးဆုံးနော်ဒီ walking the day ကို2006ခုနှစ်မှာမတ်လရဲ့ဒုတိယကြာသပတေးနေ့ကို walking the day လို့သတ်မှတ်ပြီးတော့လှုပ်ရှားမှုတွေလုပ်မယ်လို့ရည်ရွယ်ပြီးတော့ဆောင်ရွက်ခဲ့တယ်အဲ့ဒီအချိန်မှာပထမဦးဆုံးလုပ်တယ်ဆိုတော့ဒါနော်တိရတယ်လည်းရှိတယ်မတိရဘူးလည်းရှိလိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီပထမအချိန်မှာနိုင်ငံပေါင်း45နိုင်ငံပဲကျွန်တော်တို့လှုပ်ရှားမှုတွေကိုတရားဝင်လုပ်နိုင်ခဲ့တယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီ45ခုထဲမှာကျွန်တော်တို့ဗမာပြည်ရဲ့နော် walking day လှုပ်ရှားမှုကလည်းတရားဝင်ဒီထဲမှာအပါအဝင်ဖြစ်ခဲ့တယ်ဆိုတာကျွန်တော်တို့ဒီကနေပြီးတော့နှစ်တိုင်းကျွန်တော်တို့ကနော်ပါဝင်ခဲ့တယ်ပေါ့။အဲ့တော့ဒီလိုနှစ်တိုင်းကြောက်ကကြမ်းမာရေးအတွက်ဒီ walking day ကိုလှုပ်တဲ့နေရာမှာ तू ကနော်နှစ်တိုင်းကို तू ကအသိပညာ message လေးတွေပေးချင်တာပေါ့နော်။အဲ့ဒါလေးတွေနဲ့စောင်ပုတ်လေးတွေလုပ်တယ်ပေါ့ theme ပေါ့စောင်ပုတ်တွေကပထမနှစ်ဆုံးမှာတော့ are your kitties okay ပေါ့တင်းကြောက်ကက်များကောင်းပါရဲ့လားလို့เนาะဒါเนาะကိုလူတိုင်းကကိုကြောက်ကက်ကိုပြန်ပြီးတော့သတိထားနိုင်ဖို့အတွက်ကိုဒါဒီမေးခွန်းထုတ်တဲ့စောင်ပုတ်နဲ့ကျွန်တော်တို့ကစခဲ့တယ်ပေါ့เนาะ2009မှာတော့ကြောက်ကက်ယောဂသည်အဖြစ်များတယ်เนาะတချို့ထင်တယ်ကြောက်ကက်ယောဂသိနည်းပါလေလို့ထင်တယ်မဟုတ်ဘူးတဲ့အဖြစ်များတယ်ဘာလို့လဲဆိုတော့လူ10ယောက်မှာတယောက်နှုံးတော်မှဒီကြောက်ကက်ဝေဒနာကိုခံစားနေရဆိုတော့လူတွေမသိလိုက်ဘူးအားလုံးကတော့เนาะကြောက်ကက်နောက်ဆုံးစစ်ပျက်စီးသွားတာမရှိပေမဲ့တချို့လူတွေကကြောက်ကက်ပျက်စီးမှု60ရာခိုင်နှုန်း40ရာခိုင်နှုန်းလောက်ပဲเนาะကြောက်ကက်အလုံးလုံးနိုင်တဲ့အချိန်မှာကြံတော့ပြင်မယ်လို့လည်းပဲเนาะဒီလူတွေကနှလုံးယောဂနဲ့စောစောစီးစီးတည်သွားကြတယ်เนาะဘာလို့လဲဆိုတော့နော်ကြောက်ကက်ယောဂဝေဒနာတဲ့တယောက်ကနှလုံးယောဂနဲ့စောစောစီးစီးတည်ဖို့ကလည်းပဲနော်စေစားကြောက်ကက်ယောဂမရှိတဲ့လူတွေထက်ပိုပြီးတော့ဒုက္ခရောက်တယ်ဒါကြောင့်မလို့လူတွေကမသိလိုက်ဘူးနော်နောက်ဆုံးအဆင့်လို့ခေါ်တဲ့ end stage renal disease ပေါ့နော်နောက်ဆုံးအဆင့်ဆိုတာဘာဆိုတော့ဒီထက်ဒီအဆင့်ရောက်လာလို့ရှိရင်ဒီလူကမကြခင်သူကဒီကြောက်ကက်အဆိတ်တောက်တွေများလာလို့အသက်အန္တရာယ်ပေးတော့မယ်ဒီလိုမျိုးအန္တရာယ်မပေးဖို့အတွက်အသက်ဆက်လက်ရှင်ဖို့အတွက်ကိုကျွန်တော်တို့ကနော်ကြောက်ကဆေးတာတို့เนาะဟုတ်လားเนาะဆက်နဲ့သွေးကိုတန့်တာတို့ပိုက်တဲ့ပိုက်ထည့်ပြီးဆေးတာတို့နောက်တစ်ခါကြောက်ကအစားထိုးတာလို့လုပ်ရတယ်ဒါတော့မလို့
Jauh ke ane ya, aduh laut deh cima lebe di laut deh. Satu kuda mula apawi mebo, no? Tapi mah kongjasi dia mihal. Tapi orang lu, lumu ye siwa ye window window piya. Luna kuda mah pita mahu bukan zara mahu luna yang bidazu, luna yang bidazu yang mahu cenderut tenangan lu, cenderut tenangan lu ni mahu tegwa lu ye window window di pila le tu jom lu dahu cenderut kagwe jenep tu jom lu di samu deh ye biro. No, apa yang ada, aneh sih deh. Kita ni ni no sudah message tu pira apa deh. Sifam, caring for well-being.